ni sura mingli sa bro ma tu pon sa che ma pya wa le a cha lu ya bo nga ro ta mai ma bro ma mingma ri ya ma le sa mi shi de le le ma le ma ma ni lo yan ngin ma le ma ma ni ya mingma ri bro ma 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 ni ai pon sa nai ma pya le ma pya le ya la ဒီနေ့ပွဲလေးကတော့ဒါအမှတ်တမဲ့မှာအမှတ်တရတော့ပေါ့ဒီ CV လေးဒါမိတ်ဆက်တဲ့ပွဲလေးဖြစ်ပါတယ်အဲဒီမှာဒါ2024မှာပထမဆုံးစလာတဲ့ CV ပါအဲဒီမှာတော့ဒါရိုးရိုးရှိရှိပေါ့နော်ကောင်မလေးကြောက်ဒီလာရှိရယ်အဲပြောရမယ်ဆိုတော့ဆက်ပြောတော့ဇက်ကပေါ်မှာပေါ့နော်အဲပြောရမယ်ဆိုတော့ဒါ၄ပွင့်ဆိုင်၃ပွင့်ဆိုင်ရှိဆက်လက်ပြီးဆက်လက်ပြီးရပါလိမ့်ရှင်ဟာအဲဒါပထမဆုံးလူပညာလုပ်နေဆိုရင်တော့ဒါမဝိုင်းဆက်တာပထမဆုံးစလာတာအဲဆောင်မီရောကြည့်စေချင်တာပေါ့နော်ဘာလို့ဆိုတော့ငါတို့ဒီက editor တွေကလေဟိုအတွဲဖတ်စမ်းနေအဓိကကိုလင်းရောင်းနောက်ပြီးကိုဆိုင်စီမမိုင်းစုပြီးတော့ငါပေါ့နော်၄ယောက်ကအဲပထမဆုံးစပြီးတော့ဘယ်မှမတွေ့ရတဲ့အတွဲဖတ်တစ်ခုပေါ့အဲ့တော့အဲပရိသတ်ကကြည့်တယ်အမြင်လေးစမ်းမယ်လို့ငါတို့ထင်ပါတယ်ရှင့်ဟုတ်အဲအမနီကတော့အလုံးအနေနဲ့ခုမှပြောတယ်ဗျာဒါပေမဲ့အလုံးမတိုင်ငယ်ရငါတို့အပြင်မှာလည်းအမြင်နဲ့ hang out လုပ်နေတဲ့ relationship မျိုးဆိုတော့ပြင်မာတော့ပို့ပြီးတော့ပို့ရင်းတာပေါ့နော်မရိုက်ခင်ငယ်တည်းပို့ရင်းတာပေါ့အဲရင်းတော့ပြင်မာတွေ့နေနေအောင်ရိုက်ကြမယ်အမကလည်းသူကမ်ဘက်ကဆိုတော့ငါပထမတခြားစီပြီးဝင်ပို့အမကမှအမကလည်းသူကမ်ဘက်ဖြစ်နေရောငါလည်းရိုက်ချင်နေဆိုတော့ okay အဲ့ဆိုရိုက်ကြပြီဆိုတော့ငါတိတော့ရေးတော့ပါမဝိုင်းစုံနေရတော့မိမိညပါတယ်အကုန်လုံးက actor တွေဖြစ်နေရောအဲ onsen မှာရောက်လာပြီဆိုတော့အပြင်ကစိတ်ကြည်တော့မိကြပါတော့အပြင်ကစိတ်ကြည်တော့ကိုယ့်အလုပ်ကိုပဲကောင်းကောင်းလုပ်ကြပါဟုတ်ပါဟုတ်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 အဲ့ဒါလေးပြောတော့အဲ့တော့ကြာပြီအဲ့ဒါကြာပြီလေတနအသက်ပဲအဲ့ CV စရိုက်တော့ငါဟိုဟာပေါ့18ပေါ့18နှစ်ငယ်လေးပဲရှိသေးလေခုလောက်တော့28ဆိုတော့ baby 90နှစ်နေပါပေါ့အဲ့လောက်ရှိနေပြီတော့အဲ့ clip လေးကလည်းဘယ်ရနေလို့ပြန်ပြန်လာလဲမင်းတော့ကြည့်ပြီးရေ page မှာတော့ share လိုက်သေးရေကြည့်စရာလေးဟိုအခုခေတ်ဘယ်လိုပြောမလဲဖြစ်နေတာကိုကိုနဲ့ညီမလေးနဲ့ဖြစ်နေတဲ့ပုံစံမျိုးပေါ့ဟုတ်ငယ်လေးငယ်လေးအမြင်မဲ့အနားရပထမဆုံးCV လို့တော့ပြောလို့ရအဲ့ CV ရလေအဲ့ပြောမှသာ MRD Pro ဘာလို့ပဲရောက်ပြောရိုက်တာဆိုဟုတ်တယ်အမှန်တော့ပြောမှဆိုအဲ့နားပထမဆုံး CV ရအဲ့ Champ CV ရလေ Bunny တို့ကောနောက်ပြီးအဲ့တော့မြင်းသမီးတွေရောရမ်းများကိုဖြိုးတို့အဲနောက်ပြီးကိုသိန်းလေးဆိုးတို့အများကြီးပဲအများကြီးပဲပါတယ်ကိုပိုးစော်လင်းတို့ပေါ့အဲ့ကားလေးရတယ်ဆို1 2လောက်ငယ် CV ရစီစဉ်တစ်ခုထွက်သွားတာအဲအဲ့ဒါလေးကတော့အမှတ်တရပါလွန်ခဲ့8နှစ်9နှစ်ကဇလန်ပေါ့ဟမ်မသိရင်လို့ကိုအဲ့ဒီကမသိတကယ်တနာမိုးတဲ့မိမောက်ထုတ်ပြီးလိုက်ပြထားတယ်လို့ပဲအဲ့လိုဖြစ်သွားပြင်မလဲလို့ပဲလေပြင်မမျိုးစုံတောင်းညာမျိုးစုံစိတ်ဒုက္ခတွေပြီးစိတ်ကျင်စာပြီးရအဲ့လိုမျိုးပုံစံမျိုးဆိုတော့အဲ့လေအဲ့လိုဘလို့ကဘလို့ငယ်အက်ဒစ်လုပ်ပြီးစပ်ပြီးငယ်တင်လဲမသိဘူးလို့တော်တော်တယ်လို့အပြင်ကတိုင်းကွက်တီပဲလို့ပါတယ်အဲစိတ်ပေါက်ရင်လဲချွဲအဲ့လိုခွေးစိတ်ပေါက်လာပြီဆိုလဲအဲ့လိုကြိုက်တယ်မျိုးစုံလောက်တယ်အဲ့လိုချွဲချင်းနဲ့ချွဲချင်းတဲ့ချင်းဆိုလဲချွဲနေရအဲ့လိုခွေးစိတ်ပေါက်လာရင်ဆိုလဲဘာမှမဟုတ်ကားမင်းထားပြီးတော့ထားပြီးအဲ့လိုဂျိုးတွေပြီးထားကြရောအဲ့လိုပုံစံမျိုးအစိုက်တိတ်မမှန်ဘူးဟိုဦးကြီးလဲအဲ့တိုင်းပဲငယ်တော့ကလည်းအဲ့တိုင်းခုတီလဲအဲ့တိုင်းပဲအဲ့တိုင်းမိန်းမတွေဆိုတာမိန်းကလေးဆိုတော့ဘာမှသူ့ပုံစံအချင်းမပြောင်းအောင်လေအဲ့ကြောင့်ပြောရပေါ့ငါတို့သမိုင်းမှာဘရောမမိန်းမတွေကမားရယ်ဆိုတာမရှိဘူးတဲလဲလဲမှာလဲမမားနေလို့ရန်ကင်းမှာလဲမားမနေရောမိန်းမရယ်ဘရောမမားနေအဲ့ပုံစံတိုင်းမပြောင်းလည်းမပြောင်းဘူးလေဟုတ်တယ်လားအဲ့လိုဖြစ်နေမှာမဟုတ်သူတို့ပြောလည်းမှန်တယ်လေကိုရီးယားဘရမမမားနေဘူးမှသူတို့ပဲမားနေတာကိုရီးယားမြင်မှန်တယ်သိမှန်တာပေါ့အဲ့လိုခေါက်ကိုက်မိခင်ကြီးကောင်းလို့ตาလေးတွေတိုးတက်တာဆာပါအဓိကတော့ relationship တကူမှာပေါ့2ယောက်နှုတ်နှစ်ဖက်ပေါ့နော်အဲယောက်ျားလေးကလည်းမိန်းကလေးပေါ့ငဲ့ညာပြီးကြည်ရတယ်မိန်းကလေးကလည်းယောက်ျားလေးပေါ့ငဲ့ညာပြီးကြည်ရပေါ့နော်အဓိကတော့ဒါ relationship အိမ်တော်မှာဆုံးတော့ပို့ဆိုးတာပေါ့အဲယောက်ျားနဲ့မိန်းမနဲ့ကမြင်နေစီးချက်မမဲဟန်ချက်ညီညီနဲ့အဲဒီအိမ်တော်တကူကိုထိမ့်သိမ့်သွားမှအဆင်ပြေပါလေမိန်းမကြီးကပဲအရင်နိုင်နေလို့လည်းမရယောက်ျားကလည်းမိန်းမအရင်နိုင်နေလို့မရအဲ့လိုမျိုးပေါ့အမြင်နဲ့နှင်းနှစ်ဖက်က balance ပြင်မှာရတာပါဒါမဲ့အဲ့လိုမျိုးချစ်ဖို့ကောင်းဆွဲတာချွဲတာမျိုးတွေမှာဟိုနှွေးတာမျိုးကတော့မဆိုင်ဘူးဒါကိုရှင်းတာလုပ်လို့ရတယ်ခုနပြောလို့ပေါ့ရရှိရင်ရင့်မယ်စိတ်ရှင်ပေါင်းနေကိုယ်စိတ်ပေါင်းနေခါကြိုက်ရှင်လဲခါကြိုက်နေအဲ့အမျိုးနဲ့ရောလို့ရှင်အဲ့အရာလုပ်လို့ရတယ်သူတို့ကိုလက်ကိုလောက်ကမယ်လောကျလက်ကိုလောက်မှာသူတို့ကိုသူတို့စိတ်ကျင်တာတွေပြီးနေတယ်မှာသူငါ့ကိုဘာပြောလို့မလဲသူငါ့ကိုအဲ့လိုရှိနေပြီသူငါ့ကိုဘာပြောလို့မလဲမသိဘူးသူငါ့ကိုဘာရည်ရတော့မလဲမသိဘူးသိရလားခါကျန်နေနေရသူ့ရဲ့မျိုးလို့ရှိနေသူကကစားနေနေတာမျိုးကိုကြည့်နေတာလို့ပြေတော့ကကြည့်နေတယ်ဘာပြောမလဲဒီငါကဘာလဲကြည့်တော့မယ်ဒီမှာကိုကလည်းကြည့်တယ်အဲငါလည်းတော့မြေပေါ်သူတည်နေတယ်ငါလည်းတော့မြေပေါ်သူတည်နေတယ်အဲ့လိုဖြစ်နေကြတာတစ်ယောက်ကပြောအဲ့ဒီမှာမဟုတ်လေအချို့အရာပေါ့နော်စိတ်နဲ့ပတ်သက်ပြီးရင်းချက်မဲ့အရာတွေဆိုရင်းချက်သွားရည်ရတာဒါပေမဲ့အဲ့အပိုင်းကလည်းအကြံလေဒါ relationship တို့ကလည်းချစ်စရာလေးပဲလေဒါလေးရရှိရမှာဘလို့ဟိုသက်သက်မဲ့ကြကြတဲ့ပဲကြာဒီစားနေကြမှာရှိရမှာပဲအဲ့လိုမျိုး connection လေးတွေလေအဲ့ဒါအကြောင်းမလို့ပါမဟုတ်တော့ဘယ်သူကလုပ်ချင်မှာလဲကိုကလည်းအဲ့လိုမျိုး connection လေးရှိရင်ဒါဆိုးဆိုးလေးရတာအဲ့
တုံးကလေအဲ့လိုခလေးလေးလိုပဲဒီလားစပယ်ပဲသူပြောအဲ့လိုအဲ့တော့အဲ driver ကိုတဲကိုသားညီပေါ့နော်အဲ့သူကလေအတမိနေစီလိုလို့လောက်ဆိုအစီလိုလို့လောက်ရတယ်ပြောသွားတဲ့ဟာတွေရောပေါ့ပြောသွားတဲ့ဟာတွေရောနောက်ပြီးတော့အဲ့လိုမျိုးတင်းဆောင်သွားတဲ့ဟာတွေရောပေါ့နော်ဒါပေမဲ့ခုနောက်ပိုင်းပြန်ကြည့်ရောကိုလေးကအဲ့အဲ့ producer အကိုရောအကိုနဲ့ပြန်ပြီးတော့အဲ့ဒီဟာလေးအဲ့ clip လေးပြန်တက်လာတော့ငါတို့ကအဲ့ဒီ link clip လေးတော့ပြန်ပြန်နေဆိုတော့ငါတို့လက်စားပြန်ပြောလိုက်ခဲ့အဲ့တော့အိုက်ကလေးကမှချစ်စရာလေးရယ်စပန်လေးပေါ့နင်တို့ကခုကြတော့အသက်ကြီးလာပြီဆိုတော့ quality အိုက်ကဖြစ်လာပြီတဲ့ငါတို့ကတော့ပြောတယ်ဟုတ်တယ်ဟုတ်တယ်ကိုတော့ကြည့်လိုက်ပါတယ်လို့မှန်ပါတယ်လို့